Hello, 明个啦吧，你别别别忙啊咯，那么点你呢？你呢呀哦，你呢呀哦，你属于光晚，你属于光晚，伢属于光酷，光酷，伢属于光酷，哪得酷？ញ៉ាងកောင်းណែប៉ណាត់ដែរណាប់ពីចោថូនណែអាដែរអាសិនណោញ៉ាងកောင်းណែဆိုလို့ရှိရင်တော့ឆ្លាឆ្លាဆိုရင်တော့ញ៉ាងកောင်းណែប៉ណាត់ដែរប៉ុណ្ណោតုံးណែអាដែរថុងថိုင်းណែဆိုရင်တော့ងို့ងို့ណោနောက်တစ်ခုကကျတော့មេដែរភីដែរဆိုလို့ရှိရင်អមេភីប៉ុណ្ណោမေးတယ်ဖြေတယ်ဆိုလို့ရှင်မေးတာကိုကြာရင်ถามถามถามဆိုတာမေးတာถามမေးရပါတော့ဖြေတာဆိုလို့ရှင်ตอบตอบမမေးတာမဖြေဘူးဆိုလို့ရှင်ไม่ตอบမဖြေဘူးပေါ့เนาะအဲ့လိုမျိုးမေးတာကိုကြာရင်ถามဖြေတာကိုကြာရင်ตอบဖြေတယ်เนาะနောက်တစ်ခုမှားတယ်မှန်တယ်ဆိုလို့ရှင်မှားတယ်မှန်တယ်ဆိုလို့ရှင်နံပါတ်1မှားတာကိုကြာရင် fit fit ทำ fit ဆိုရင်မှားတယ်ပေါ့နော်မှားလုပ်တယ်ပေါ့နော်မှားတာကို fit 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 ဆိုတာမှားတယ်โถဆိုတာမှန်တယ်ဥပမာโถต้องโถအဲ့လိုမျိုးโถလို့တစ်လုံးနဲ့ပြောလဲရတယ်โถต้องအဲ့လိုမျိုးပြောလဲရတယ်မှားတယ်ဆိုရင် fit မှန်တယ်ဆိုရင်ထုတ်နော်ထုတ်ထုတ်တော့မနာနောက်တစ်ခုအတုအစေအတုအစေပစ္စည်းပစ္စည်းပဲဖြစ်ကျိုးပဲဖြစ်ပေါ့နော်အဲ့လိုမျိုးဘယ်ရမစိုးအတုအစေကိုတူတာကိုစမ်းတူတာကိုစမ်းရှည်တယ်ဆိုလို့ရှင်ရောင်ရောင်ဆိုရင်ရှည်တယ်တူတာကိုစမ်းတူတာကိုစမ်းရှည်တာကိုရောင်နောက်တစ်ခုជីတယ်သေးတယ်အကြီးအသေးပေါ့နော်အကြီးအသေးကိုကျတော့ជីတာကိုကျတော့ជីတာကိုကျတော့ໃຫຍ່ໃຫຍ່ဆိုတာជីတာနော်သေးတာကိုကျတော့လစ်သေးတာကိုကျတော့လစ်ဥပမာအန်ໃຫຍ່ဆိုရင်အကြီးပေါ့နော်အန်လစ်ဆိုရင်အသေးပေါ့နော်ជីတာကိုໃຫຍ່သေးတာကိုလစ်โอเคနောက်ပြီးတော့ဝါတယ်ပိန်တယ်ဥပမာလူတယောက်လည်းဝါတယ်ပိန်တယ်ဆိုလို့ရှိရင်ဝါတယ်ဆိုရင် own own ဝါတယ်ပိန်တယ်ဆိုလို့ရှိရင် form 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 ဆိုတာ form ဆိုတာပိန်တယ် form ဆိုတာပိန်တယ်ဝါတယ်ဆိုရင် own ပိန်တယ်ဆိုရင် form form ဆိုတာပိန်တယ်နော် form form ပိန်တယ်နောက်တစ်ခုမြင့်နေနိုင်နေဆိုလို့ရှိရင်ဥမာအရက်နိုင်အရက်မြင့်တာအရက်ပူတာပေါ့နော်အရက်နိုင်တာဥမာနိုင်တာဆိုရင်တီးရက်အမြင့်နဲ့အနိုင်ုံပြာနော်အမြင့်ဆိုလို့ရှိရင်မြင့်နေဆိုရင်ဆုံဆုံမြင့်နေနိုင်နေဆိုရင်တော့တီးရက်အရက်ပူတာဆိုရင်တော့တီးရက်အဲ့လိုမျိုးပူတာကိုတီးရက်ပူတာကိုတီးရက်မြင့်နေဆိုရင်တော့ဆုံနောက်တစ်ခုအမာအပြော့အမာအပြော့ဆိုလို့ရှိရင်မာတယ်ဆိုရင် cam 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 ဆိုတာမာတယ်နော်ဥပမာ cam cam ဆိုရင်ခိုင်မာတယ်ပေါ့နော်အဲ့လိုမျိုး nam cam ဆိုရင်ရေကဲဟုတ်ပြာနော်ပြော့တာကိုကြတော့ on on ပြော့တယ်နော်ဥပမာ on air ဆိုရင်ပြော့ညံ့တာပေါ့ဟုတ်တယ်မလား on air ဆိုရင်ပြော့ညံ့တယ် on ဆိုတာပြော့တာ cam ဆိုတာမာနော်နောက်တစ်ခုအကျဲ့အကျင်းပေါ့နော်ဥပမာအမအခန်းအကျင်းနဲ့အခန်းအကျဲ့တယ်ပေါ့နော်အဲ့လိုမျိုးနေရာအကျင်းနဲ့ကျဲ့တယ်ကိုကျဲ့တယ်ကို quan ကျဲ့တယ်ဆိုရင် quan ကျင်းတယ်ဆိုရင်တော့ cap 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 ဟောစာအကျင်းจีนเนี่ยเจเรโอ้นัมเบอร์1เจเรဆိုရင်ควอนจีนเนี่ยဆိုလို့ရှင်ခက်โอเคနောက်တစ်ခုကရှုံးနေနိုင်နေဥမာပြိုင်ပွဲတစ်ခုမှာတက်မှတ်လို့
အရှုံးအနိုင်တတ်မှတ်တာကိုရှုံးနိုင်တယ်ပေါ့နော်နံပါတ်1ရှုံးတယ်ဆိုလို့ရှိရင်ဖဲရှုံးတယ်နော်ဖဲဆိုတာရှုံးတယ်ဖဲရှုံးတယ်နိုင်တယ်ဆိုလို့ရှိရင်ชนะชนะနိုင်တယ်နော်ဖဲရှုံးတယ်နိုင်တယ်ဆိုရင်နော်ชนะနောက်တစ်ခုစက်တွေပါလေစက်တွေပါလေဖွင့်တာပိတ်တာပေါ့နော်ဟိုဖွင့်တာပိတ်တာကိုကြတော့ဖွင့်နေဆိုရင်ပတ်ပတ်ဖွင့်နာ우ပတ်ဖွင့်နာ우ပတ်ပိတ်ထား우ကြတော့ပစ်ပစ်ပိတ်ထား우ပိတ်ထား우ကြတော့ပစ်ဖွင့်နာ우ဆိုရင်ပတ်ပတ်ပေါ့နော်ပတ်နဲ့ပစ်နဲ့တော့နည်းတော့ကွာဒါခိုင်ခိုင်အရင်စာနဲ့ရေးတင်ပေးထားတဲ့ဟာတွေကိုပြန်ပြီးတော့အတန်နဲ့ပြပြပေးတာပါစစ်စစ်တမရရှင်ဒီလောက်ပါပဲ